မင်္ဂလာပါကျွန်တော်ဒီနေ့ပြောပြချင်တဲ့နည်းလမ်းလေးရတော့ကျွန်တော်တို့ Android phone တွေအသုံးပြုနေတဲ့တကယ်ချင်းတွေအတွက်ပေါ့နော်ကျွန်တော်တို့ Premium APK တွေပေါ့နော်ကျွန်တော်တို့ Pro Software တွေ Play Store မှာပတ်စံပေးရတဲ့ Software တွေအတွက်ကျွန်တော် Free Download ဆွဲလို့ရမယ့် site လေးတစ်ခုကျွန်တော်ပြောပြပေးချင်ပါတယ်ပထမဆုံးကျွန်တော်တို့ဒီ Chrome Browser ကိုဝင်လိုက်ပါChrome browser ဖြစ်ဖြစ်တကယ်ကျင်းတို့အသုံးပြုတဲ့ browser တစ်ခုဝင်လိုက်ပါဒီနေရာမှာ apk captain apkcaprain.com အဲ့ site လေးကိုကျွန်တော်တို့ရိုက်ထည့်ပါပြီးရင် go okay ဒီနေရာမှာကျွန်တော်တို့ဒီမှာ software တွေတို့မှမှ phone application တွေတို့မှရှိပါတယ်ကျွန်တော်တို့ဒီမှာဆိုရင် Adobe Lightroom Premium APK ဒါဆိုရင်ကျွန်တော်တို့ preset တွေ Lightroom တွေအကုန်လုံးဒါကျွန်တော်တို့အတွက်လိုအပ်တဲ့ feature တွေပေါ့နော်အကုန်လုံး unlock လုပ်ပြီးတာပေါ့နော်တော်လို့ဆွဲယူနေပါတယ်ဒီမှာကျွန်တော်တို့ဒီမှာ search မှာလည်းကျွန်တော်တို့ကိုချိတ်တရေးပြီးရှာလို့ရပါတယ်ကိုလိုအပ်တဲ့ software ပေါ့နော်ဒါ Adobe Lightroom Premium APK version ကတော့ 4.4.2 plus 9000 preset Lightroom mode ဖြစ်ပါတယ် preset ပေါင်း 9000 တော့ပါပါတယ်အများကြီးပါဒီမှာကျွန်တော်တို့ DeRocora Premium တော့အများကြီးပါနော် KineMaster Pro တော့ဒါလေးတော့ကျွန်တော်တို့ဒီမှာ download ဆဲဖို့ကလည်းလွယ်ပါတယ်ဒီမှာအပေါ်ဆုံးမှာ download ဆိုတာလေးနှိပ်လိုက်အောင်ပါပဲနော်ဒီမှာကျွန်တော် search box မှာ share ပြမယ်အဲ SMULE simulable နော် simulable ကျွန်တော်တို့တချင်းဆိုတဲ့ software ဖြစ်ပါတယ်အဲကောင်ဆိုတော့ဒီမှာကျွန်တော်ပေါ်လာပြီ SMULE VIPABK full unlock 6.5.3နော် mock apk ပေါ့နော်အဲကောင်ဒီချက်တော့ဖွင့်ကြည့်လိုက်မယ်ဒီနေရာမှာကျွန်တော်တို့ဒီမှာ software တွေအကျန်တဲ့အားတွေလည်းအများကြီးပါပဲ PageSpeed Photo Studio Premium Version တွေကျွန်တော်တို့ KineMaster တွေ Acer Sacro Record Premium တို့ DeRocora Premium တို့အများကြီးပါဒီထဲမှာအကုန်လုံးဆုံးရှိပါတယ်တကယ်ချင်းလို့လိုအပ်တာတော်ပြီးထောင်းလိုက်ပါဒီမှာပေါ့နော် Simulate VIP APK ပေါ့နော်ရောဘာရှင်6.5.3 အဲဒေါင်းလုဒ်ဆွဲလို့ရပါတယ်ဒေါင်းလုဒ်ဆွဲပြီးတော့ကျွန်တော်တို့စီမီလွေမှာတစ်ချက်ဆိုတဲ့အခါမှာဆိုလိုအဖြစ်ကိုစိတ်ကြိုက်ကိုပိုင်းတစ်ချင်းနေဆိုလို့ရပါတယ် VIP ဖြစ်သွားမှာပါကျွန်တော်တို့ဒီမှာဗာလဲ KineMaster KineMaster နာမည်ကြီးပေါ့နော်ကျွန်တော်တို့ video editing လုပ်တဲ့အခါမှာသုံးပြုပါတယ်ဒါလည်းအကုန်လုံးရှိပါတယ်ဒီမှာPowerDrider Pro ABK ဘောနော်ဒါလေးအကုန်လုံးဒီမှာ Snatchu VIP ABK Premium 2019ဘောနော်ကျွန်တော်တို့ version 4.7 6.1 ဘောအဲကျွန်တော်တို့ဒီမှာတော့ပြီးတော့ထောင်းလိုက်ဘောနော်အဲ့ဆက်တော့ဒီမှာ Pro Unlock APK ဒီမှာ download ဆိုတာလေးနှိပ်ပါဒီနေရာမှာ download file ဆိုတာလေးကိုနှိပ်ပါကျွန်တော်ကတော့ဒီမှာ iOS မှာဆိုတော့နှိပ်တော့မပြတော့ပါဘူးကျွန်တော်တို့တကယ်ချင်းနေ Android ဓမ္မတွေတော့ဒီမှာပဲ down ဒီ site မှာပဲ download ကြပါလို့ကျွန်တော်တို့အပ်ပေးပါတယ်ဒီမှာအရင်ဆုံးပါတယ် Pro software တွေရှိပါတယ်Fire site က 65.2 MB ပေါ့နော်ဒီမှာ Cyberlink PowerDrider version 6.3.0 unlock APK Caprain.com ပေါ့နော်ကျွန်တော်တို့ဒီမှာ Okay good luck အားလုံးဆင်ပြေကြပါစေနော်